အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ London A1 channel ကနေပြန်လည်ကြည့်ဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လည်တင်ဆက်မျှဝေပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ Facebook account မှာ friend link ပိတ်တဲ့နည်းလမ်းလေးကိုကျွန်တော်ပြောပြပါဖြစ်ပါတယ်ဒီနည်းလမ်းလေးကိုပြုလုပ်ခြင်းအပြင်ကျွန်တော်တို့ရဲ့ profile ကိုတခြားတစ်ယောက်ကဝင်ရောက်ရှောက်ဖွေတဲ့အခါမှာကိုယ့်ရဲ့ friend link ကိုတွေ့မတော့အောင်အတွက်ပိတ်မဲ့နည်းလမ်းလေးကိုကျွန်တော်တင်ဆက်မျှဝေပေးသွားမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီဟာလေးကိုပြုလုပ်ခြင်းအပြင်ကျွန်တော်တို့ရဲ့friend လေးကို friend to friend ပဲတွေ့မြင်ရတော့မှာဖြစ်ပါတယ်ဒီနည်းလမ်းလေးကိုကြည့်ရှုပြီးသွားပြီဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ပြီးတော့ video တွေအသစ်တင်တိုင်းသိအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးကြကြပါဦးခင်ဗျာအရင်ဆုံးကျွန်တော်တို့ဒီinternet line လေးဖွင့်မှာပြီးရင်ကိုသုံးနေကြ VPN လေးနဲ့ချိတ်ဆက်လိုက်ပါပြီးပြီဆိုရင်တော့ကျွန်တော်တို့ဒီ Facebook software လေးတွေဝင်လိုက်ပါဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာမြင်းသုံးချောင်းလေးဖြစ်တဲ့ menu bar လေးတွေကိုဝင်လိုက်ပါနော်ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာအောက်ဆုံးမှာရှိတဲ့ setting and privacy ဆိုတာရှိပါတယ်အဲ့ဒါလေးနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ setting ကိုနှိပ်လိုက်ပါနော်setting နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့အပေါ်နဲ့ setting လိုက်ပါတင်ပြီးသွားပြီဆိုရင် how people find and contact you ဆိုတာရှိပါတယ်ဒီညာလေးရှိပါတယ်ဒီညာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ဒီမှာတွေ့ပါလိမ့်မယ် who can see your friendly ဆိုတာရှိပါတယ်အားလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာpublic ကနေပြီးတော့ဒီ only me ဒီနေရာလေးကိုထားလိုက်ပါထားပြီးသွားရင်ဆိုရင်ကျွန်တော်တို့ပြန်ထွက်လိုက်ပါဒီနေရာမှာ only me ပေါ်ပါလိမ့်မယ်အဲ့ဆိုရင်တော့ကျွန်တော်တို့လောက်တာပြီးဆုံးသွားပါပြီအဲကြောင့်မလို့ဒီနည်းလမ်းလေးကိုပြုလုပ်ခြင်းအပြင်ကျွန်တော်တို့ရဲ့ profile တွေကိုတခြားတစ်ယောက်ကဝင်ပေးတဲ့အခါမှာကျွန်တော်တို့ရဲ့ friend လေးကိုတွေ့ရတော့မှာမဟုတ်ပါဘူးကျွန်တော်တို့ friend to friend ပဲတွေ့ရတော့မှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ရှုပြီးသွားရင်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ပြီးတော့ဗီဒီယိုတွေအသစ်တင်တိုင်းသိရအောင်ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးကြပါဦးခင်ဗျာ